မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးအနီးရဲ့တွေ့တွေ့ကကင်းဝေးပြီးကိုယ်စိတ်နှပါလုံခြုံအေးချမ်းချပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ခုချိန်ကစာလို့ PPTV သတင်းတွေကိုတင်ဆက်ပြီးတော့မှာပါ။ကျွန်မကတော့စီစဉ်တင်ဆက်သူနေကြည်ပါဒီကနေ့စက်တင်ဘာလ20ရက်နေ့တောက်ချနေအတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းအစီအစဉ်တွေကတော့ကြာကလာဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီစီဝေးပြုလုပ်ခဲ့တဲ့သတင်းကုလသမဂ္ဂမှပြည်အောင်စုဝင်ကြီးဦးအောင်မျိုးမင်းကမြန်မာနိုင်ငံဆိုင်ရာအခြေအနေတွေနဲ့ပတ်သက်လို့ရှင်းလင်းပြောကြားခဲ့တဲ့သတင်းပကိုခရိုင် PDF အမှတ်နှစ်တရင်ရဲ့စုံမှုနှမြေအတွင်းရေးပေးတင်နေတဲ့ဒေသခံများကိုကွင်းစင်းကူညီပေးနေရဆိုတဲ့တဲ့ရင်ပခုတ်ကူမြစ်ချေလမ်းပိုင်းအားစီရဲအခြေအနေအရသွာလာကွင်းကန့်တက်လိုက်တဲ့ဆိုတဲ့တဲ့ရင်တီပေါ်နယ်နောင်ချုံမြို့မှာအကြမ်းဖက်စစ်ကောင်စီကလက်နက်ကြီးနဲ့လေကြောင်းဖုံးကျဲတိုက်ခိုက်မှုဆက်တိုက်ပြုလုပ်နေတဲ့တဲ့ရင်နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လိုင်းစနပြလူထုတပိတ်တဲ့ရင်တွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့ကြာကာလဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအစည်းအဝေးပြုလုပ်ခဲ့တဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။မြို့သားညီညွတ်ရေးဆိုရကြာကာလဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအစည်းအဝေးမှတ်စဉ်35မြင်းဆောင်2024ကိုစက်တင်ဘာလ19ရက်နေ့မနက်10နာရီမှပြုလုပ်ခဲ့ကြပါတယ်။အစည်းအဝေးမှာကြာကာလဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီဥက္ကဋ္ဌပြောင်စုဝင်ကြီးချုပ်မန်ဝင်းခိုင်တန်းကကျွန်တော်တို့ပြည်သူဆိုရဟာတော်လရင်တိဆောက်တိဆောက်ရင်တော်လန်ဆိုတဲ့အလုံးနှစ်ခုကိုတပြိုင်နက်တည်းလောက်ကင်ဆောင်ရွက်ရတာကြောင့်ပို့ပြီးတော့အားဆိုင်လှုပ်ဆောင်ရတဲ့အခြေအနေဖြစ်ပါကြောင်းအခုဆိုရင်ရေပေးတင်ဒေတာကပြည်သူတွေအတွက်ရေကြီးရေရှမ်းမှုရဲ့နောက်ဆက်တွဲဖြစ်တဲ့ပြန်လည်ထူထောင်ရေးတွေစားနပ်ရေးခထောက်ပံ့မှုတွေရေလွှမ်းမှုခံရတဲ့စိုက်ခင်းပျက်စီးမှုတွေအတွက်လိုအပ်ချက်တွေတည်ဆုံသွားတဲ့ဘုတ်ကိုကျွဲနှားတွေကတဆင်ကုဆတ်ယောဂပြန်ပွားမှုတွေဖြစ်လာတာတွေဘေးရနေရကင်းပြီးစိတ်ချရတဲ့တောက်သုံးရီပြန်လဲရရှိဖို့လိုအပ်တဲ့အခြေအနေတွေစသဖြင့်အများကြီးလုံးဆောင်ကြရမှာဖြစ်ပါကြောင်းတော်လည်းကာလဖြစ်တာကြောင့်ကျွန်တော်တို့အနေနဲ့အလုံးစုံချက်ချင်းစီမံဆောင်ရွက်နိုင်ဖို့အခက်အခဲရှိမှာအမှန်ပင်ဖြစ်ပါကြောင်းဒါကြောင့်ကျွန်တော်တို့ရဲ့ရှိရင်ဆွဲဗနာရေးရန်ပုံငွေရဲ့ပြည်သူတွေရဲ့ထက်မှန်ထက်ဝင်းကူညီလှူဒန်းမှုတွေကိုစနစ်တကျစီမံပြီးတော့ဦးစားပေးကဏ္ဍအလိုက်အလေးလွင့်မရှိအောင်စီမံချဖို့ကိုလည်းတိုက်တွန်းပြောကြားလိုပါကြောင်းအခွင့်ဖန်တာကောက်ခံရေးလုပ်ငန်းတွေမှာလည်းရသင့်ရိုက်ထိုက်တဲ့အခွင့်ဖန်တာတွေမှန်မှန်ကန်ကန်အလေးလွင့်မရှိနိုင်ဖို့နဲ့အလွဲသုံးစားမှုတွေမရှိဖို့ကတော့အင်မတန်အရေးကြီးပါကြောင်းဒီအခွင့်ဖန်တာတွေနဲ့ကျွန်တော်တို့တော်လန်စစ်မှာပြည်ပြည်ဝဝပြန်လည်သုံးချနိုင်ဖို့ကိုလည်းအားလုံးပူးပေါင်းစူးစမ်းချဖို့လိုအပ်မှာဖြစ်ပါကြောင်းမှာဒါတော်လည်းအောင်ပွဲမြန်မြန်ဆင်နွှဲနိုင်မှာဖြစ်ပါကြောင်းပြောကြားခဲ့ပါတယ်။ဆက်လက်ပြီးတော့တက်ရောက်လာတဲ့ဂျာကာလာဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီဖွဲ့ဝင်တွေက34မြင်းဆောင်2024မှာချမှတ်ထားတဲ့ရှေ့လုပ်ငန်းစဉ်များနဲ့ပတ်သက်တဲ့ပြည်စည်းမှုအခြေအနေများနဲ့ဆက်လက်ဆောင်ရွက်ရန်ကြံရှိနေတဲ့လုပ်ငန်းစဉ်များကိုချပြရှင်းလင်းပြီးတက်ရောက်လာတဲ့ဝင်ကြီးဌာနရဲ့တာဝန်ရှိသူများမှလုပ်ငန်းဆောင်ရွက်ချက်များကိုကြေတဝင်ဆွေးနွေးခဲ့ကြပါတယ်။အဆိုပါအစည်းအဝေးကိုပြည်အောင်စုဝင်ကြီးချုပ်မန်ဝင်းခိုင်တန်းမှဦးဆောင်ကပြည်အောင်စုဝင်ကြီးများဒုတိယပြည်အောင်စုဝင်ကြီးများအမြဲတမ်းတွဲဝင်များတွဲဖက်များတွင်များဌာနဆိုင်ရာများမှတာဝန်ရှိသူများတက်ရောက်ခဲ့ကြပါတယ်ဆက်လက်ပြီးတော့လေခရသမကမှာပြည်အောင်စုဝင်ကြီးဦးအောင်မျိုးမင်းကမြန်မာနိုင်ငံဆိုင်ရာအခြေအနေတွေနဲ့ပတ်သက်ပြီးရှင်းလင်းပြောကြားခဲ့တဲ့သတင်းမှမသားညီညွတ်ရေးဆိုရလူခွင့်ရေးဆိုင်ရာဝင်ကြီးဌာနပြည်အောင်စုဝင်ကြီးဦးအောင်မျိုးမင်းဟာမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့လူခွင့်ရေးဆိုင်ရာကိစ္စရပ်တွေရာခိုင်မှုန်တိုင်းကြောင့်ဖြစ်ပေါ်နေတဲ့အခြေအနေတွေကိုဂျန်နီဖာမှာရှိတဲ့ခရသမကအစအဦးမှာစက်တင်ဘာလ19ရက်နေ့ကရှင်းလင်းပြောကြားခဲ့တာဖြစ်ပါတယ်ပထမဦးစွာပြည်အောင်စုဝင်ကြီးကရာခိုင်မှုန်တိုင်းရဲ့နောက်ဆက်တွဲအဖြစ်ရေကြီးရေရှမ်းမှုတန်ကိုခန်းစားနေရတဲ့မြန်မာပြည်သူတွေကိုမြို့သားညီညွတ်ရေးဆိုရနဲ့မဟာမိတ်တွေဖြစ်ကြတဲ့ကရင်မျိုးသားစီယုံ KNU ၊ကရင်မျိုးသားတိုးတက်ရေးပါတီ KMPP ၊ချင်းမျိုးသားတပ်ဦး CNN တို့ပေါင်းဆက်ပြီးတော့အစအတောင်နေထိုင်စရာများနဲ့စေဝါများပံ့ပိုးနေမှုအခြေအနေတွေကိုရှင်းလင်းပြောကြားခဲ့ပါတယ်
ဆက်လက်ပြီးတော့လေပြောင်းစုဝင်ကြီးကရေးပေါ်ကယ်ဆယ်မှုတွေနဲ့လက်ရှိပံ့ပိုးမှုတွေလှုပ်ဆောင်နေပေမဲ့လိုအပ်ချက်တွေများစွာရှိနေရကြောင်းနိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်ဖို့လိုအပ်နေပြီးတော့နယ်စပ်ဖြတ်ကျော်အစီအစဉ်ကနေတဆင်လူသားချင်းစာနာထောက်ထားမှုအကူအညီတွေပေးရကြဖို့တိုက်တွန်းခဲ့ပါတယ်။အဲဒီနောက်ပြောင်းစုဝင်ကြီးကနိုင်ငံတကာအနေနဲ့အကြံဖက်စစ်ကောင်စီရဲ့နိုင်ငံတကာအကူအညီထောက်ပံ့မှုတွေလွဲသုံးစွာလှုပ်တက်မှုနဲ့ပြီးခဲ့တဲ့နှစ်ကပဲစိုက်ကလုန်းမှုခါတိုင်ခံရတဲ့ရခိုင်ပြည်နယ်ကိုအကြံဖက်စစ်တပ်ကလူသားချင်းစာနာမှုအကူအညီတွေပေးဖို့တားဆီးတာကိုသိရှိကြရပြီးအကြံဖက်စစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်မှုတွေမပြုလုပ်ဖို့လည်းတိုက်တွန်းခဲ့ပါတယ်။မြို့သားညီညွတ်ရေးဆိုရနဲ့တိုင်းသားမဟာမိတ်တွေအနေနဲ့ကုလသမဂ္ဂအခွင့်အရေးဆိုင်ရာမဟာမင်းကြီးရဲ့လူ့ခွင့်ရေးဆိုင်ရာကိစ္စရပ်တွေမှာနိုင်ငံတကာစံနှုန်းနဲ့အညီလူ့ခွင့်ရေးလူသားချင်းစာနာမှုဆိုင်ရာဥပဒေကိစ္စရပ်တွေမှာအထူးလေးစားလိုက်နာသွားမှာဖြစ်တယ်လို့လည်းပြောင်းစုဝင်ကြီးဦးအောင်မျိုးမင်းကတက်ရောက်လာတဲ့ကုလသမဂ္ဂတာဝန်ရှိသူတွေကိုရှင်းလင်းပြောကြားခဲ့ပါတယ်။အဲ့ဒီခဏကို Lesson ဘောတန်ယုံကကြီးမှုကျင်းပခဲ့တာဖြစ်ပြီးတော့ကုလသမဂ္ဂတန်တမန်လေးကုလသမဂ္ဂယုံအတီတီကတာဝန်ရှိပုဂ္ဂိုလ်တွေကုလသမဂ္ဂအေဂျင်စီတွေတာဝန်ရှိသူတွေတက်ရောက်ခဲ့ပြီးတော့မြန်မာပြည်ဆွေးနွေးခဲ့ကြပါတယ်။ထပ်ပြီးတင်ဆက်ပေးမယ့်သတင်းကတော့ပဲခူးခရိုင် PDF အမှတ်နှစ်တရင်ရဲ့စိုးမိုးနယ်မြေတွေရေဘေးတင်နေတဲ့ဒေသခံတွေကိုကိုင်းစင်ကူညီပေးနေဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။ပဲခူးတိုင်းပြည်သူ့ကာကွယ်ရေးတပ်မတော်ပဲခူးခရိုင်အမှတ်နှစ်တရင်စိုးမိုးနယ်မြေဒေသအတွင်းမှာရေဘေးအနေနဲ့ကြားရောက်နေတဲ့ဒေသခံများကိုတပ်ဖွဲ့ရဲဘော်များမှကိုင်းစင်ကူညီပေးနေတယ်လို့ပဲခူးခရိုင်အမှတ်နှစ်တရင်မှာမနေ့ကထုတ်ပြန်လိုက်ပါတယ်။ပြည်သူ့ကာကွယ်ရေးတပ်မတော်ပဲခူးခရိုင် PDF ရဲဘော်တွေကရေဘေးတင်ကျေးရွာများနဲ့ရှိပေးဆောင်နေရတဲ့ကျေးရွာများကဒေသခံများကိုခြေကန်စားတောက်ရိတ်ခါများပြဖို့ကအပိစကားများပြောကြားခဲ့လေလို့သိရပါတယ်။အခုကာလတနိုင်ကလုံးတိုင်းတာနဲ့သဘာဝဘေးအနေနဲ့ရင်ဆိုင်နေရတဲ့အချိန်ဖြစ်တာကြောင့်ပြည်သူများအနေနဲ့တနိုင်သမျှကြိုတင်ကာကွယ်ရန်နဲ့သတိပြုသွားလည်နေထိုင်ရဖို့လည်းတိုက်တွန်းထားပါတယ်။ဆလတ်တင်ဆက်ပေးမယ့်သတင်းကတော့ပခုတ်ကိုမြစ်ချေလမ်းပိုင်းအားစီးအခြေအနေအရတောလာကွင်းကန့်သက်လိုက်တဲ့ဆိုတဲ့သတင်းမှမကွေးတိုင်းပခုတ်ကူခရိုင်ပခုတ်ကူမြို့နယ်ပခုတ်ကူမြစ်ချေလမ်းပိုင်းအားနယ်မြေစီးအခြေအနေအရဖက်တန်းတောလာကွင်းကိုစက်တင်ဘာလ19ရက်နေ့မနေ့ကစတင်ကအကန့်သက်ပိတ်ခဲ့တယ်လို့မြစ်ချေကျွန်းချောင်းပြည်သူ့ကာကွယ်တပ်ဖွဲ့မှအတည်ပြုထုတ်ပြန်ထားပါတယ်။မနေ့ကအတည်ပြုထုတ်ပြန်တဲ့စာမှာပြည်သူများနဲ့မော်တော်ယာဉ်များအားလုံးအဆိုပါလမ်းပိုင်းအားဖက်တန်းတောလာတာမလို့ကြာဖို့နဲ့မြစ်တာရက်ခံထားပါတယ်ထုတ်ပြန်ကြာမလိုက်နာပါကတက်ရောက်လာမဲ့ပြည်ထနာများကိုတာဝန်ယူဖြည့်ရှင်းမှာမဟုတ်ပဲအဆိုပါလမ်းပိုင်းအားဖြတ်တန်းသွားလာနိုင်တဲ့အချိန်အားထက်မှန်ကြီးညာပေးသွားမယ်လို့လည်းအတိပေးတင်ပြထားပါတယ်အခုတော့တီဘောနဲ့နောင်ချိုမြို့မှာအကြမ်းဖက်စစ်ကောင်စီကလက်နက်ကြီးနဲ့လေကြောင်းပုံကျဲတိုက်ခိုက်မှုတွေစတိုက်ပြုလုပ်နေတဲ့တဲ့ရင်ကိုပြောပြပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းတီဘောမြို့နယ်နဲ့နောင်ချိုမြို့တွေကိုအကြမ်းဖက်စစ်ကောင်စီတပ်ဖက်ကပြည်သူလူထုတွေကိုဦးတည်ကလေကြောင်းကနေတဆင်းနေ့စဉ်လာရောက်ပုံကျဲနေပြီးလက်နက်ကြီးတွေပါစတိုက်ပစ်ခတ်နေတယ်လို့တောင်းတမတော် TNN တွေကမနေ့ကညကတဲ့ရင်ထုတ်ပြန်လိုက်ပါတယ်။စက်တင်ဘာလ19ရက်နေ့နေ့လယ်12နာရီခွဲကနေတနင်္ဂနွေ50မိနစ်အထိဂျက်ဖိုက်တာနဲ့3ချိန်လာရောက်လူအများပြားတည်ချေပျက်စီးနိုင်တဲ့ပေါင်900ပုံအပါဝင်ဘုံးစစ်တလုံးကျဲချတိုက်ခိုက်ခဲ့တာပါဒါ့အပြင်အကြမ်းဖက်တပ်စခန်းတွေကနေတဆင်းလက်နက်ကြီးတွေနဲ့ပါဇက်တိုက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်အဆိုပါဘုံးကျဲတိုက်ခိုက်မှုကြောင့်တီဘောမြို့နယ်ကွင်ကျုံကျေးရွာအတွင်းကြားရောက်ပောက်ကွဲခဲ့ပြီးတော့တပ်ခန့်ပြည်သူလူထု၏နေအိမ်တွေကိုထိမှန်ပျက်စီးခဲ့တယ်လို့ဖော်ပြထားပါတယ်အလားတူနောင်ချိုမြို့နယ်ကိုလည်းစက်တင်ဘာလ19ရက်မနက်3နာရီဝန်းကျင်အချိန်အကြမ်းဖက်စစ်ကောင်စီတပ်ကဝိုင်းတွဲလေရင်နဲ့ဘုံအလုံး60ကျော်လာရောက်ကျဲချတိုက်ခိုက်မှုကြောင့်နောင်ချိုမြို့ဘူတာယုံဓမ္မယုံအနောက်ဖက်မှတ်ပြောခြံနဲ့မြို့မစီအတွင်ကြားရောက်ပောက်ကွဲခဲ့တာကြောင့်နေအိမ်နဲ့ဆိုင်ကင်းတွေထိခိုက်ပျက်စီးခဲ့တယ်လို့အတည်ပြုထားပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှင်မြစ်ဖြဲချင်းမုံရီလူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။အရတော်မျိုးနဲ့လူလူတပိတ်ဦးဆောင်ကောမဒီမြင်းမှုမျိုးနဲ့တပိတ်တက်ကြွလှုပ်ရှားသူများနဲ့အတူပူပေါင်းဦးဆောင်ပြီးတော့မြင်းမှုမျိုးနဲ့ကျေးရွာအချို့မှာတော်လန်ရုပ်ရှင်ပြသခြင်းနဲ့လူမှုဟောပြောပွဲများကိုတော်တော်လင်းလာပြည့်နဲ့တော်တော်လင်းလာပြည့်ကျော်တရက်နေ့တို့မှာပြုလုပ်ခဲ့ကြပါတယ်။ပြည်သူလူထုကိုမိုင်းလက်နက်ကြီးအနေနဲ့လေကြောင်းရန်ကာကွယ်ခြင်းဆိုင်ရာ
တီပေးဟောပြောခြင်းနဲ့အတူတတိနှစ်ပွင့်လန်းချစ်သောပန်းများတော်လန်ရုပ်ရှင်များပြသခဲ့ကြပါတယ်။ရွှေမပေမျိုးနဲ့တပိတ်စစ်ကြောင်းနှစ်ခုပူးပေါင်းပြီးတော့အကျန်းဖက်စစ်တဲ့ကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန်ပြည်သူတွေကရွှေမပင်ဆလင်းကြီးရွာပေါင်းဆောင်တပိတ်စစ်ကြောင်းနဲ့အောင်လန်လွင့်မီရွှေကြီးလူသူတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကန့်ဆွဲပြီးအကျန်းဖက်စစ်တဲ့ကြာရှုံရေးဟစ်ဆွေးမှုတွေနဲ့ခြိတဲ့ဆန္ဒပြခဲ့ကြတာပါ။ရွှေမပင်မျိုးနဲ့မြောက်ချမ်းကြီးရွာမှာတပိတ်ကအကျန်းဖက်စစ်တဲ့ကြာရှုံရေးဖြစ်နေခြိတဲ့ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန်ပြည်သူတွေကရွှေမပင်မျိုးနဲ့မြောက်ချမ်းကြီးရွာမှာတပိတ်ဆိုတဲ့စာသားကိုကန့်ဆွဲပြီးအကျန်းဖက်စစ်တဲ့ကြာရှုံရေးဟစ်ဆွေးမှုတွေနဲ့ခြိတဲ့ဆန္ဒပြလှည့်လည်ခဲ့ကြတာပါ။ဒါကတော့စက်တင်ဘာလ20ရက်နေ့သတင်းတွေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။စစ်တပ်ပိုင်းနဲ့လုပ်ငန်းတွေကိုတပိတ်ဖောက်ချဖို့တော်လိုင်းအင်အားစုတွေကလုံဆော်ကြတဲ့အတွက်ပြည်သူတွေကတပိတ်ဖောက်ချပါတယ်။ဥပိုင်ကထုတ်တဲ့မြမပီယာရောင်းအားဟာ46ရာခိုင်နှုန်းထိုးကျသွားတယ်လို့2021ခုနှစ်မေလ13ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ဒီလိုတပိတ်ဖောက်တာကြောင့်စစ်တပ်ဝင်ငွေထိခိုက်လာပြီးအ ਨੇ ဆုံးတော့ပြည်သူကိုဖိနှိပ်တက်ဖြတ်တာတွေညော့နေသွားနိုင်တယ်လို့ RFA ကပြောပါတယ်။စစ်တပ်ထုတ်မြမပီယာနဲ့စစ်တပ်ထုတ်ထုတ်ကုန်တွေတင်ရောင်းချဖို့စစ်ကောင်စီနဲ့စီပင်ကစိုင်းပိုင်းရှင်တွေနဲ့စီးပွားရေးသမားတွေကိုဖိအားပေးချိန်ချောက်နေတယ်လို့စိုင်းပိုင်းရှင်တွေစီကနေစုံစမ်းသိရပါတယ်စစ်တပ်ရဲ့ထုတ်ကုန်တွေကိုတပိတ်မှောက်ပေမဲ့လည်းကိုယ်ပိုင်ဈေးခွက်ရှိပြီးသားဖြစ်လို့ရောင်းလို့ရတဲ့နေရာမှာစိတ်ရောင်းသွားမယ်လို့တုံ့ပြန်ပြောဆိုပါတယ်အဲဒီထုတ်ကုန်ပစ္စည်းတွေဘယ်သူတွေစားတာလဲပြည်သူလူထုပဲစားတာဖြစ်ပါတယ်ပြည်သူလူထုပဲသုံးဆွဲတာဖြစ်တယ်မပိုးဘူးပေါ့ဗျာမပိုးရင်မစားအယုံမရှိအောင်ဒါပဲရှိပါဘန္ဒာရေးဆက်မျက်နှာဘန္ဒာရေးတိုက်ပွဲဟဲ့လို့ပြောရတယ်ဒီနေ့အချိန်မှာပြည်သူအလုံးသိရှိပြီးဖြစ်ပါတယ်အိမ်မတအရေးကြီးတဲ့ဆက်မျက်နှာကြီးတစ်ခုဖြစ်တယ်နော်သစ်ဝင်ဝင်ဖြတ်တောက်ရေးလှုပ်ရှားမှုကြီးရဲ့ပထမခြေလှမ်းဖြစ်နေကျွန်တော်တို့ပြည်သူလူထုတရက်လုံးကစစ်တပ်ပိုင်းလုပ်ငန်းတွေဖြစ်တဲ့အရက်ပီယာ secret အုပ်စုကိုတပိတ်မောက်ခဲ့တာအတိုင်းအတာတစ်ခုတည်းအောင်မြင်ခဲ့ပါတယ်အခုဆိုလို့ရှိရင်စစ်ကောင်စီကသူတို့ရဲ့ငွေကြေးအကျပ်တဲကိုဖြည့်ရှင်းဖို့အတွက်နီလန်မျိုးစုံတုံ့ပြန်စူးစမ်းနေတာကိုလည်းတွေ့ရပါတယ်ဝိုင်းကောက်ဒုတိယလိုင်းမှာအခုတိုးချဲ့ပြီးတော့ပါဝင်လာတဲ့ကုံစီနဲ့ဝင်ဆောင်မှုများကတော့အောင်ပါလိချီစစ်တပ်ပိုင်းမရဏရင်လိုင်းနေဖြစ်တဲ့ရွှေမန်းသူပသိန်းသူတွေမြိုင်သူတံမြန်သူရှမ်းမာလီရင်လိုင်းငါးလိုင်းနဲ့တပ်ပိုင်းနဲ့နမ်းမြိုင်နဲ့ဖေဖူးဒစိတ်ကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ပွဲကြီးဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေသကမရဏဟိုတယ်များမှလည်းမတဲခိုခြင်းဖြင့်တပိတ်မောက်ပါဝင်ရဖို့အလေးနဲ့တောင်းဆိုမိတာရက်ခံရရပါတယ်ခင်ဗျာ Who the bait Who the bait You guys say me Who the bait You guys say me Who the bait ဒီဘာလို့စတဲ့ဘက်ကဆက်ပြီးတော့ပါဝင်ကြရမယ်ဖက်စစ်တက်ကိုတဆိုးရှင်အောင်လုပ်နေတဲ့ဒီသွေးစွန်းဝင်မှတ်တမ်းရအောင်လူတို့အားနဲ့တိုက်ခတ်မယ်စုံစမ်းရေးအတွက်လိုအပ်နေတဲ့ဘန္ဒာရံမွေစနစ်တွေကိုပြည်သူအားနဲ့တည်ဆောက်ကြရမှာဖြစ်တယ်ကြည်သူလူတို့အပါဝင်တဲ့ဘယ်တော်လိုင်းကမှအောင်မြင်ဖို့ထုံးစံမရှိပါဘူးလူဦးတော်လိုင်းရေးကြီးမှာယနေ့အချိန်ကြီးအောင်တော်လှန်ရုန်းကန်နိုင်နေတာဟာပြည်သူလူထုရဲ့ပူပေါင်းပါဝင်မှုပြည်သူလူထုရဲ့အကူအညီမှုတွေကြောင့်ဖြစ်ပါတယ်။ဒါကြောင့်မို့လို့စစ်ကောင်စီအပါအဝင်စစ်ကောင်စီနဲ့ပူပေါင်းပါဝင်နေတဲ့ဘဏ်တွေမှာပြည်သူလူထုရဲ့ငွေတွေကိုရင်းနှီးမြှုပ်နှံမဲ့အစားဘိုင်းကော့လုပ်ပြီးတော့ရင်းဆန်ပြီးတော့ကျွန်တော်ရဲ့ຫນွေဥပံမှာပါဝင်ပူပေါင်းပေးဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်။ခက်စစ်စီးပွားဆန့်ကျင်ရေးပြည်သူ့ဘက်ကစတင်လိုက်ပြီစစ်တပ်ထောက်ကုန်မောင်းမဲ့ရေးတော်လှန်စီးပွားအမတ်ပြေကျဲတာချိန်ကတော်လှန်ရေးပဲအဲ့ဒါချိန်ကတော်လှန်ရေးပဲဝိုင်းကော့ဒုတိယလိုင်းမှာတိုးချဲ့ပါဝင်လာတဲ့ကုံစီနဲ့ဝင်ဆောင်မှုများကိုကျွန်တော်ပြန်ပြီးတင်ပြပါမယ်။အော်မာလီတီစစ်တပ်ပိုင်းမရဏရင်လိုင်းနဲ့ဖြစ်တဲ့ရွှေမန်းသူ၊ပသိန်းသူ၊ရွှေမြိုင်သူ၊တံမြန်သူ၊ရှမ်းမာလီရင်လိုင်းငါးလိုင်းနဲ့တက်ပိုင်းနဲ့နမ်းမြိုင်နဲ့ဖီဖူးဒစိတ်ကော်ဖီလက်ဖက်6တို့ကိုဘူးတပိတ်တိုက်ပွဲကြီးအကြီးအကျယ်ဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေတာကမရဏဟိုတယ်များမှလည်းမတဲကိုချင်းဖြစ်တပိတ်မှောက်ကြပါလို့အနေနဲ့တောင်းဆိုတိုက်တွန်းမေတ္တာရက်ခံပါတယ်ခင်ဗျာဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တာပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေဖြတ်တော့
ပြည်သူ့ဘန်နာတိဆောက်ဖက်စစ်ဝင်ဝင်ဖြတ်တော့ပြည်သူ့ဘန်နာတိဆောက်ဖက်စစ်ဝင်ဝင်ဖြတ်တော့ပြည်သူ့ဘန်နာတိဆောက်ရေတော့ဗောဟောစစ်ကောင်းစီရဲ့ထုတ်ကုန်းတွေကိုစစ်ကောင်းစီရဲ့အချိုးစည်းဘွားကိုဝိုင်းတော်လုံးပြည်ရက်တန့်ပြစ်ချမတုံးသွဲလေရှောင်ကျင်ကြဟဲ့ဝိုင်းတော်လုံးပြည်ရက်တန့်ပြစ်ချမတုံးသွဲလေရှောင်ကျင်ကြဟဲ့ပြည်သူတွေပါမနိုင်မဲ့ပွဲမှုပြည်သူတွေပါမနိုင်မဲ့ပွဲမှုစီးလုံးကြပါအာတင်းကြပါတော်လန်လန်နဲ့လွင့်ကြထူကြဘူးမိတ်လိုက်ဆွဲစင်ကလဲကြတော်လန်လန်နဲ့လွင့်ကြထူကြဘူးမိတ်လိုက်ဆွဲစင်ကလဲကြဒီကနေ့ကျွန်တော်မြန်မာနိုင်ငံမှာအကြမ်းဖက်ဆဲအုပ်စုရဲ့လူမဆန်စွာညှဉ်းပန်းနှိပ်စက်တပ်ဖြတ်တဲ့တံလေကြောင်းတိုက်ခိုက်မှုလက်နက်ကြီးများအလွန်ကျွံသုံးပြုပြီးပြစ်ခတ်နေမှုပါဝင်နီလန်းပေါင်းစုံနဲ့ဒုက္ခပေးနေတဲ့တံကိုခံစားနေရတဲ့ပြည်သူတွေဟာအခုလိုရေကြီးရေချမ်းတဲ့သဘာဝဘေးကိုပါထပ်မံခံစားနေရတာမို့ဒီလိုဒုက္ခတွေကအနေအမြန်ဆုံးကင်းဝေးပြီးလုံးကြုံမှုအပြည့်ဝရှိတဲ့အခြေအနေတွေအမြန်ဆုံးရောက်ရှိနိုင်ပါစေကြောင်းအလေးနဲ့ဆန္ဒပြုရင်းမေတ္တာပို့သလိုက်ပါရယ်ပြီးခဲ့တဲ့ရသပတ်တွင်ယာဂီမုန်နှိမ်တံကြောင့်ဒေသတွင်းနိုင်ငံများပါဝင်ကျွန်တော်တို့မြန်မာနိုင်ငံမှာလည်းရေကြီးမှုများဖြစ်ပေါ်ပြီးအိုးအိမ်တွေလမ်းဒဏ္ဍာရီပျက်စီးတာတွေပြင်းမြေပြိုခြင်းမှာခံစားနေရတာကြောင့်အသက်နှစ်ဘဝများစွာထိခိုက်ဆုံးရှုံးပျက်စီးနေရပါတယ်။အိုးအိမ်ပျက်စီးမှုပေါင်းသင်္ကန်းနှံဤပါရေပြေးချောင်ဆုတ်ခွာရသူ၃သိန်းခန့်အသက်ဆုံးရှုံးရသူများရာနှင့်ချီရှိနေသူဖြစ်တယ်လို့လည်းသိရပါတယ်။အခုချိန်ခါမှာဆိုရင်ပြည်သူတရက်လုံးမှာအကြမ်းဖက်စစ်အုပ်စုကိုနှိမ်နင်းနေရတဲ့တော်လှန်ရေးကာလဖြစ်ပြီးဘေးအန္တရာယ်ပေါင်းစုံကိုခံစားနေရတဲ့ကာလလည်းဖြစ်ပါတယ်။ဒီလိုမုံနှိမ့်တံမျိုးဟာတဘာဝဘေးအန္တရာယ်လို့ခေါ်ဆိုနိုင်ပေမဲ့ဆရာနာရှင်စနစ်အဆက်ဆက်အကျင့်ပြည့်ချက်စားမှုများရဲ့တဘာဝပုံဝန်းကျင်ပျက်စီးမှုအကျိုးဆက်ကြောင့်ကျွန်တော်နိုင်ငံဟာအိမ်နီးရင်းနိုင်ငံများထက်ပိုမိုထိခိုက်ခံစားနေကြတာဖြစ်ပြီးဘေးအန္တရာယ်ကိုရင်ဆိုင်ကြုံတွေ့လာရချိန်မှာလဲကြိုတင်ပြင်ဆင်မှုမရှိတဲ့အပြင်ပြည်သူလူထုကိုတိုက်ခိုက်တပ်ဖြတ်ဖို့သာအာယုံစိုက်တဲ့အကြမ်းဖက်ဆဲအုပ်စုကြောင့်ကျေးဇူးလုပ်ငန်းများကောင်းစွာမဆောင်ရွက်နိုင်ကြတာဖြစ်ပါတယ်။အရင်ကတိုင်းပြည်ရေးကြုံတိုင်းရှေ့ဆုံးကကူညီဆောင်ကြတဲ့ Pride လူငယ်လူဝင်များစွာပါလေ။တိုင်းပြည်အာဏာလုခံရပြီးကတည်းကတော်လှန်ရေးမှာနီလန်းပေါင်းစုံနဲ့ပါဝင်လာကြပြီးအချို့လဲတော်လှန်ရေးလမ်းခွလမှာကျွေးလွင့်ကြရသလိုအချို့လဲမတရားထောင်သွင်းခြင်းချခံရအချို့လဲပြည်သူများအဖြစ်နေရအနှံ့ပြားမှာရောက်ရှိတာဝန်ထောက်ဆောင်နေရတာကိုအခုလိုအရေးပေါ်အချိန်မျိုးမှာအင်အားတွေညှို့နေသွားရသလိုအာဏာလူယူမှုရဲ့အကျိုးဆက်ဖြစ်စီးပွားရေးကျဆင်းတဲ့တန်းအလူလဲခံနေကြတဲ့ပြည်သူတွေဖို့ဒုက္ခပေါ်ဒုက္ခဆင်းတကယ်လို့ဖြစ်နေရတဲ့အချိန်လည်းဖြစ်ပါတယ်ကျွန်တော်တို့ပြည်သူများဟာဒီလိုပဲခက်ဆက်ဆက်ကြုံလာသမျှဘေးအန္တရာယ်ကိုပြည်သူချင်းချင်းဖေးမှကူညီရင်းအမြဲဖြတ်သန်းခဲ့ကြတာဖြစ်ပါတယ်အခုချိန်မှာလဲပြည်သူတရက်လုံးဟာအကြမ်းဖက်စစ်အုပ်စုရဲ့ကယ်ဆယ်ရေးလုပ်ငန်းများကိုစောင့်မျှော်အားကိုးနေခြင်းမရှိဘဲကိုထူကိုထဝိုင်းဝန်းကူညီနေကြတာကိုမြင်တွေ့ရတာအလွန်လေးစားဂုဏ်ယူမိပါတယ်ကျွန်တော်တို့ပြည်သူအစိုးရအနေနဲ့လဲပြည်သူထက်ဝင်ငွေများလုပ်ငန်းများကိုစနစ်တကျစီမံကကျွန်တော်တို့တော်လိုင်းအင်အားစုများသိမ့်ပိုက်ထုံချုပ်ထားတဲ့နေရာဒေသများတွင်သာမကစိုးမိုးထိန်ချုပ်နိုင်ခြင်းအပြည့်အဝမရှိသေးတဲ့နေရာဒေသများတွင်လည်းတတ်နိုင်သမျှချိတ်ဆက်ကူညီကယ်ဆယ်ရေးလုပ်ငန်းများကိုကြိုးစားဆောင်ရွက်နေကြပြီဖြစ်ပါတယ်။အကြမ်းဖက်ဆဲအုပ်စုကတော့တနိုင်ငံလုံးရည်ကြီးမှုတွေကြုံတွေ့ပြီးပြည်သူတွေအသက်ဘေးကျုံနေရချိန်မှာတော့နောင်ချူလာရှုနဲ့မြောက်ပြည်စတဲ့မြို့နယ်တွေမှာလေရင်ဘုံကျဲမှုတွေလှုပ်ဆောင်နေကြတာတွေ့ရလို့အလွန်ပဲအံ့ဩစိတ်ပျက်မိပါတယ်။ဘုံကျဲတဲ့အခါမှာလဲစာသင်ကျောင်းတွေဓမ္မယုံတွေလူနေရပ်ကွက်တွေကစလို့ UN ရုံးမှမချန်ဘုံကျဲနေတာဖြစ်ပါတယ်။တိုင်းပြည်ပူဆွေးဝန်းတွေသုံးကိုက်ရောက်နေခြင်းအလေးငိုက်ချောင်းနေတဲ့အချမ်းပဲသ
တမားတို့ရဲ့နိုင်ငံရေးအမျက်ထုတ်နိုင်မှုများကိုလည်းကျွန်တော်တို့အားလုံးသတိဝိရိယထားဖို့အရေးကြီးပြန်ပါတယ်။2008ခြေဦးလို့ခေါ်တဲ့စစ်အာဏာရှင်ရဲ့အခြေခံဥပဒေဟာယခုကာလလိုပဲတနေငံလုံးနာဂိတ်ကြောင့်ထိခိုက်ဝန်းနေနေခြင်းမရမကအတီးပြုပြတ်ထန်းလိုက်တဲ့နာဂိတ်ဥပဒေဖြစ်ပါတယ်။အခုချိန်ကတော့ပြည်သူလူထုကြီးဟာအသက်နဲ့ဘဝပေါ်ဘောင်များစွာပေးဆက်ကစေအုပ်စုကိုအောင်မွေးနေအလီလီအသာစီးရနေတဲ့တော်လန်ရေးကာလကြီးဖြစ်ပါတယ်စစ်ရှုံးနေတဲ့စေအုပ်စုဟာဒီလိုသဘာဝဘေးအန္တရာယ်ကို၎င်းတို့ကြိုးစီပွားအတွက်မဖြစ်မနေအသုံးချပါလိမ့်မယ်ပထမနည်းလမ်းကတော့ဒီရည်ကြီးမှုဘေးနံကြောင့်ဒုက္ခခံစားနေရတဲ့ပြည်သူတွေကိုစိတ်ပြည့်အားလျော့ပြီးတော်လန်ရေးထဲမှာပါဝင်ခြင်းတော့အောင်စိတ်ခံစားလွယ်နေခြင်းတော်လိုင်းဘက်တော်သားများကြားသွေးခွဲသက်ရှုနေအောင်ကြိုးစားတဲ့နိလန်းဖြစ်ပါတယ်ဒုတိယနိလန်းကတော့နိုင်ငံတော်ရဲ့ရှိသမျှငွေကြေးဘဏ္ဍာလူသားအရင်းမြစ်များကိုလက်ဝကြီးအုပ်သိမ့်ပိုက်ထားပြီးတကယ်ပြည်သူလူအချင်းမှာအသုံးမပြုဘဲအရင်းမြစ်အကန့်အသတ်သာရှိနေသေးတဲ့တော်လိုင်းဘက်တော်သားများကိုပုံဖြတ်တိုက်ခိုက်တဲ့နိလန်းဖြစ်ပါတယ်တတိယနိလန်းကတော့နေပြည်တော်နဲ့မြို့ကြီးအနေစုကိုထိန်းချုပ်ထားနိုင်သေးတဲ့စေအုပ်စုဟာနိုင်ငံတကာမှအကူအညီများကိုရယူပါ၎င်းတို့အကူအညီပေးဆဲနေတဲ့တပ်ဖွဲ့ဆောင်ရွက်ခြင်းနိုင်ငံတကာမှ၎င်းတို့ကိုအတိမတ်ပြုလာအောင်ဆောင်ရွက်ခြင်းများကြိုးပမ်းလာမှာဖြစ်ပါတယ်အခုလည်းပြည်သူတွေကိုလှူမဲ့ပစ္စည်းတွေကိုအတင်းအမတောင်းယူပြီးသူတို့လှူတဲ့ပုံစံမျိုးဆောင်ရွက်နေပါတယ်ဒါကြောင့်ကျွန်တော်အနေနဲ့ပြည်သူလူထုကိုတိုက်တွန်းပြောကြားလိုတာကတော့ဤဆက်ရာတော်လိုင်းတပ်ဖွဲ့များလူမှုရေးဖွဲ့စည်းများနဲ့ဆက်တွေကကယ်ဆယ်ရေးလုပ်ငန်းများကိုကိုယ်တက်နိုင်သလောက်ညီညီညွတ်ညွတ်ဆောင်ရွက်သွားကြဖို့ဖြစ်ပါတယ်။နိုင်ငံတကာအနေနဲ့လည်းထိခိုက်ခံစားနေရတဲ့မြန်မာပြည်သူလူထုကိုအမှန်တကယ်ကူညီကယ်ဆယ်လိုပါကလူထုစီအကူအညီများထိရောက်စွာရောက်ရှိနိုင်တဲ့မြေပြင်ဖွဲ့စည်းများတော်လိုင်းရဲအစုများရဲ့ထင်းချုံနေမီများမှတာဝန်ရှိသူများနဲ့ပူးပေါင်းဆောင်ရွက်ပေးကြဖို့မြစ်တံရက်ခံတိုက်တွန်းလိုပါတယ်လူလူထိခိုက်မှုကိုခွင့်ကောင်းယူပြီးနိုင်ငံတကာတရားဝင်မှုကိုမဖြစ်မနေကြိုးပမ်းလာမဲ့အကြမ်းဖက်သမားတို့ရဲ့လက်ခွပ်ထဲသက်ဆင်းမသွားကြဖို့လဲကျွန်တော်တို့အားလုံးအထူးသတိပြုကြရမှာဖြစ်ပါတယ်ကျွန်တော်အစိုးရဖွဲ့အတွင်းမှလည်းလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကဥဆောင်ပြီးဒီလိုသဘာဝဘေးဆိုင်ရာကိစ္စတွေကိုအချိန်နဲ့တပြင်းညီတက်ဆွမ်းသွေးအားထုတ်ဖြည့်ရှင်းပေးနေကြသလိုနိုင်ငံတကာနဲ့ချိတ်ဆက်ဆက်သွယ်ရမယ့်ဝန်ကြီးဌာနများမှလည်းလှုံ့ဆော်သင့်သည်များကိုအချိန်နဲ့တပြင်းညီဆောင်ရွက်နေကြောင်းအသိပေးပြောကြားလိုပါတယ်တော်လိုင်းရေးဆူရအနေနဲ့အစအစအရာရာမှာအကန့်အသတ်တွေရှိနေပေမဲ့ကျွန်တော်တို့မှာပြင်းပြတဲ့စိတ်ဆန္ဒတွေနဲ့ကြီးမားလို့နဲ့ပြည်သူအင်အားတွေရှိနေတာကြောင့်ဒီသဘောကဘေးအန္တရာယ်ကိုလည်းတယောက်နဲ့တယောက်ဖေးမှန်ကူညီရင်းကျော်လွှားနိုင်မယ်လို့ယုံကြည်ပါတယ်လက်လောကယ်ဆယ်ရေးကဏ္ဍပြည့်တဲ့အခါပြန်လည်ထူထောင်ရေးကဏ္ဍအတွက်လည်းအားထုတ်ကြရအောင်မှာဖြစ်ပါတယ်ဒါကြောင့်တစ်ဖက်ကတော်လိုင်းရေးကိုလည်းအရှိန်မလျှော့ပါအောင်ဆက်လက်ကြိုးပမ်းရင်းတစ်ဖက်ကလည်းပြည်သူလူအချက်များကိုတက်ဆွမ်းသမျှကြိုးစားဖြည့်ဆည်းကြရင်ကျွန်တော်တို့အားလုံးအတူတကွဆက်လက်လျှော့လန်းကြဖို့တိုက်တွန်းပြောကြရင်ဤကုန်ချုပ်ပါတယ်ပြည်သူများအားလုံးစစ်ဘေးသဘာဝဘေးတို့မှကင်းဝေးကအာဏာရှင်စနစ်ကိုအမြန်ဆုံးအဆုံးသတ်နိုင်ကြပါစေတော်လန်ရေးကာလအတွင်းပြည်သူတဦးတယောက်စီကစလို့တမိသားစုတရက်ွက်တမျိုးနယ်အထိလုံခြုံစွာနေထိုင်နိုင်ဖို့အတွက်ကြိုတင်ပြင်ဆင်ကြရမယ့်လိုအပ်ချက်တွေကိုသူတို့ပြောပြပေးခြင်းပါတယ်တော်လန်ရေးကာလအတွင်းသတင်းအချက်အလက်တွေကိုစဉ်ဆက်မပြတ်ဂရုစိုက်စောင့်ကြည့်နားဆွင့်နေရပါမယ်
ကိုစောင့်ကြည့်နားဆွင့်နေတဲ့မီဒီယာတွေကယုံကြည်စိတ်ချရဖို့တော့လိုပါမယ်။ဥပမာပြည်သူအစိုးရ NUG ကထုတ်လွှင့်နေတဲ့မီဒီယာ channel တွေယုံကြည်စိတ်ချရတဲ့သတင်းမီဒီယာတွေတိုင်းရင်းသားဒေသအခြေစိုက်သတင်းမီဒီယာတွေမိမိနေထိုင်ရာဒေသအတွင်းတိုက်ပွဲတွေစတင်လာပြီဆိုရင်လုံခြုံစွာပြောင်းရွှေ့ဖို့အခုကတည်းကကြိုတင်ပြင်ဆင်ထားဖို့လိုအပ်ပါမယ်။ဒေသတွင်းဘေးလွတ်ရာပြောင်းရွှေ့ခိုးလုံဖို့လိုအပ်တဲ့တက်ကြီးရွယ်အိုတွေမတန်ဆွမ်းနေကိုဝင်ဆောင်မိခင်တွေကလေးငယ်တွေရဲ့စည်ရင်းကိုကြိုတင်ပြုစုထားရပါမယ်။ရွှေပြောင်းတဲ့နေရာဒေသတစ်ခုနီးစပ်တဲ့လုံခြုံရာနေရာဒါမှမဟုတ်ပြည်သူအစိုးရ NUG ထိန်းချုပ်နယ်မြေတွေတိုင်းရင်းသားလွတ်မြောက်နယ်မြေတွေမှာရှိတဲ့စစ်ရှောင်စခန်းတွေစသဖြင့်ကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်။ရွှေပြောင်းဖို့အတွက်သဲယူပို့ဆောင်မှုလမ်းကြောင်းတွေကိုလည်းအနည်းဆုံးနှစ်ခုကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်။လုံခြုံရေးအရလမ်းကြောင်းတွေကိုရှို့ဝတ်ထားပြီးမိုင်းအန္တရာယ်ကင်းရှင်းမှုကိုအထူးသတိပြုဆောင်ရွက်ရပါမယ်။တဦးတယောက်ချင်းကစလို့အစုအဖွဲ့တွေအထိဆက်သွယ်နိုင်တဲ့ဖုန်းနံပါတ်နဲ့အဓိကတာဝန်ခံတွေ၊ဆေးဝါးကုသပေးနိုင်တဲ့ကျန်းမာရေးတာဝန်ခံတွေရဲ့ဖုန်းနံပါတ်တွေကိုစာရင်းပြုစုထားရပါမယ်။မိသားစုတွေပြန်လည်ဆုံတွေ့ဖို့စုရက်တစ်ခုကိုလည်းသတ်မှတ်ပြုလုပ်ထားရပါမယ်။မိမိအိမ်ကထွက်ခွာချိန်မှာကိုနဲ့မပါယူဆောင်သွားဖို့အရေးပေါ်အိတ်ကိုပြင်ဆင်ထားရပါမယ်။အဲ့ဒီအိတ်ထဲမှာဘာတွေပါသင့်တယ်လဲဆိုတော့အရေးကြီးစာရွက်စာတမ်း၊ငွေသား၊ဘဏ်ကတ်၊ဆေးဝါး၊ power bank ၊ radio ၊ရေနဲ့ကြာရှည်ခံအာဟာရပြည့်ဝတဲ့ရိတ်ခါကြောက်တွေပါရပါမယ်။မိသားစုတိုင်းအတွက်ရှေးဥတုနာပြုစေးနဲ့ဆေးပစ္စည်းသစ်တာ၊နိုင်၊မီးချစ်၊ဖျောင်းနိုင်၊ခြင်စေး၊ဓာတ်စားလုံးနဲ့အမျိုးသမီးတန်ရှင်ရေးသုံးပစ္စည်းတွေကိုလည်းအစဉ်သင့်စုဆောင်ထားရှိရပါမယ်။တော်လိုင်းရေးအင်အားစုတွေရဲ့ထိန်းချုပ်ဒေသတွေထိဆက်နေနေတယ်ပြောင်းရွှေ့ရန်ခက်ခဲတဲ့နေရာဒေသတွေမှာနေထိုင်သူပြည်သူတွေအနေနဲ့လေချောင်းနဲ့လက်လက်ကြီးအန္တရာယ်တွေကနေကာကွယ်နိုင်မှုပုံခိုစရာနေရာတွေပုံခိုခြင်းတွေနဲ့ကရုတ်ခြင်းတွေကြိုတင်ပြင်ဆင်ထားရမှာပဲဖြစ်ပါတယ်တိုက်ပွဲတွေစတင်လာပြီဆိုရင်လက်လက်တိုက်တွေရဲစခန်းတွေစစ်တပ်စစ်ဆေးရေးဂိတ်တွေလက်လက်ကင်ဖွဲ့စည်းတွေရဲ့စစ်စခန်းတွေနဲ့ဝေးတဲ့နေရာကိုတင်းရှောင်ဖို့လိုအပ်ပါမယ်အကယ်လို့ဖြစ်ခတ်မှုဖြစ်ပွားတယ်ဆိုရင်ဖြစ်ပွားရာရဲနဲ့စန့်ကျင်ဘက်နေရာကိုတင်းရှောင်ရပါမယ်ကြည်စံလာရရဲနဲ့လွတ်ရနေရမှာနေကြရမယ်ပြိုပြက်ထိခိုက်နေတဲ့အဆောက်အဦတွေကိုရှောင်ရှားပြီးခိုင်ခန့်လုံခြုံတဲ့အဆောက်အုံဒါမှမဟုတ်လုံခြုံတဲ့ကရုတ်ချင်းနေတဲ့ပုံခိုရပါမယ်အကယ်လို့ကိုကပြင်ပမှာရောက်ရှိနေတဲ့ဆိုရင်တစ်ပင်တွေထူထပ်တဲ့ကြီးကွယ်ရာရှိတဲ့နေရာတွေမှာပုံခိုရပါမယ်မိသားစုဝင်တိုင်းရဲ့သွေးမျိုးစားကိုခန္ဓာကိုယ်ရဲ့မြင်လွယ်သောနေရာမှာ permanent ပန်နဲ့ဖြစ်စေလက်ပတ်နဲ့ဖြစ်စေရေးသားချိတ်ဆွဲထားရပါမယ်အခြေခံရှေးဦးတူနာတူနီလန်းတွေကိုလေ့လာသိရှိထားဖို့ကြိုးစားတင်ပါတယ်။လက်နက်ငယ်လက်နက်ကြီးနဲ့ပောက်ကွဲစီရတဲ့အရာတွေကိုလေ့ကျင့်သင်ကြားထားခြင်းရှိပဲ၊ကင်တွေတာ၊စူးစမ်းတာတွေမလုပ်ကြပဲ။ဝေးရာနေရာမှာနေကြဖို့ပြောပါတယ်။မိမိခန္ဓာကိုယ်ကိုယောဂပိုးမွှားမဝင်စေဖို့တတ်နိုင်သမျှတန်ရှင်းစွာထားရပါမယ်။မိမိနဲ့မိသားစုနဲ့မိတ်ဆွေတွေအကြားချင်းချင်းနှစ်သိမ့်ပေးတာ၊ရင်းနှီးစွာနေထိုင်တာ၊အကောင်းမြင်ဝါဒအတွေ့အကြုံနေထိုင်တာစတဲ့အလေ့ကျင့်တွေကိုပြောထောင်ကြရပါမယ်အရေးတော်ပုံမုတ်ချအောင်ရမည်လုံခြုံလွတ်လပ်ခြင်းကိုရန်သူတို့တိုင်းအတွက်အခအကွက်ပေးမည်ခေတ္တ Digital B2B မြမချက်အပြင် US ဒေါ်လာစင်ကာပူဒေါ်လာဖိုင်းဘတ်တွေကိုပါအနှံပြီးနှစ်စဉ်အတူရရှိနိုင်တဲ့ပန်းကမ္ဘာရွှေစည်းကွက်တွေအတိုင်းရွှေစုမယ်မြန်မာနိုင်ငံအတွက်ပထမဆုံးသောဝေကြီးစနစ်စုံလင်တဲ့ Spring Development Bank အကောင့်တစ်ခုရှိထားရုံနဲ့ဘဏ်ဝင်ဆောင်မှုများကိုလက်တကမ်းမှာပဲ Web Application ကတစ်စင်စိတ်ချိုက်စီမံအသုံးပြုချင်ပါသလားဝေသွင်းငွေထုတ်ဖို့နိုင်ငံအနှံ့မှာခန့်အပ်ထားတဲ့ Relationship Manager များကိုဆက်သွယ်နိုင်တဲ့အပြင် Crypto ဝေကြီး USDT နဲ့အရေးဝေဖိနိုင်ပါပြီအခုချက်ချင်းပဲနှွေဥပအကောင့်ဖွင့်ဖို့စီရင်ပေးထားလိုက်ပါတော့နော်ဒီအချိန်ဟာသမိုင်းသိရင်နေခြင်းမို့ငါတို့လည်းပါဝန်ကူညီကြဖို့နိုင်ရောင်းထမ်းရင်တို့ကူပါစို့ညီမြသောနိုင်ငံတူတည်ကြစို့အမျိုးကြီးပေးတဲ့သူဝေမြလိုက်ဖို့လေတို့အလုံးသားတွေအမျိုးကြီးပေးတဲ့သူဝေမြလိုက်ဖို့လေရုံချင်ရဲ့အလုံးသားတို့နဲ့
တဘာဝဘေးရန်တွေနဲ့ပေါက်ကွဲစေတတ်သောပစ္စည်းများတဘာဝဘေးရန်တွေဖြစ်ပွားနေခြင်းနဲ့ဖြစ်ပွားပြီးနောက်ပိုင်းမိုးကြီးခြင်းရေရှမ်းခြင်းနဲ့မြေပြိုခြင်းတို့ကြောင့်ပေါက်ကွဲစေတတ်သောပစ္စည်းများသည်ရေကြီးပေါ်သို့ပေါ်လာခြင်းသို့မဟုတ်မထင်မှတ်သောနေရာများသို့ရွေ့သွားခြင်းတို့ဖြစ်နိုင်ပါသည်ထိုပစ္စည်းများကိုသိရှိနားလည်နိုင်ဖို့ပြင်ဆင်ထားပါမြေပြိုကြသည့်သို့မဟုတ်ရေစီးဆင်းသွားသည့်လာရာကိုသတိပြုခြင်းဖြင့်ထိုရွေလျားသည့်ပစ္စည်းများမြေသည့်နေရာသို့ရောက်ရှိနိုင်သည်ကိုခံမရတွင်အထောက်ကူရရှိနိုင်ပါသည်စုပုံနေသည့်ပစ္စည်းများတွင်ထိုပစ္စည်းများနှင့်တူညီသက်ဆိုင်မှုမရှိသည့်ပစ္စည်းများရှိမရှိသေချာစွာစစ်ဆေးပါအကယ်၍သင်မသိရှိသောတစုံတရာကိုတွေ့ရှိခဲ့ပါကကင်တွယ်ခြင်းနေရာရွှေ့ပြောင်းခြင်းမပြုပါနှင့်ထိုရာသည်ပောက်ကွဲစေတတ်သည့်ပစ္စည်းတစ်ခုခုဖြစ်နိုင်ပါသည်ရှင်းလင်းနေခြင်းကိုချက်ချင်းရပ်တန့်လိုက်ပြီးဝေးရာသို့သွားပါအခြားသူများကိုတတိပေးပါအကယ်၍ပောက်ကွဲစေတတ်သည့်ပစ္စည်းတစ်စုံတစ်ခုကိုတွေ့ရှိခဲ့ပါကထိုသတင်းကိုတင့်တငယ်ချင်းမိသားစုများနှင့်မျှဝေပြီးတင့်တော်သည့်ဒေသခံတာဝန်ရှိသူများထံသို့ချက်ချင်းသွားရောက်အကြောင်းကြားပါနိုးနိုးကြားကြားနေထိုင်ပါသင်၏ဘေးကင်းလုံခြုံရေးကိုအမြဲတမ်းဦးစားပေးပါအကျိုးပဲ့များအညစ်အကြေးများအဆနာများသို့မဟုတ်တစ်ကိုင်းများကိုရှင်းလင်းဖယ်ရှားရာတွင်တကြိမ်နဲ့အများကြီးဖယ်ရှားခြင်းမျိုးကိုရှောင်ကြဉ်ပါအကျိုးပဲ့များကိုပြန်လည်နေရာချချိန်တွင်ပစ္စည်းများကိုချထားမိမြေကြီးမျက်နှာပြင်ကိုဥစွာစစ်ဆေးပါဆိုင်ကလုံးမုန်တိုင်းပြီးမိုးကြီးပြီးချိန်နဲ့ရေရှမ်းပြီးချိန်တို့တွင်မြေလွာသည်ဆူဆွတ်ပျော်ပြောင်းပြီးပိုပိုလွယ်ကူစွာရွေလျားခြင်းမြုံနှံထားသောပစ္စည်းများမြေပြင်ပေါ်သို့ပေါ်ထွက်လာခြင်းတို့ဖြစ်နိုင်သည့်အတွက်ဂရုတစိုက်သွားလာပါအမတီကြည့်ပြီးပါပြီအမတီကိုနိုင်သွားပြီအဲ့ဒါမတီရတယ်ကိုကြည့်ပါပြီနိုင်ငံကိုကိုသိနေရတော့ကျော်လိုက်တော့တာအမတီကိုနိုင်ရင်ခေါရီတော်နိုင်ပြီဒီလိုနိုင်ပြီအမတီရကိုမြပြရင်ပြပါပလဲမျိုးနဲ့အမတီရွာဆစ်ဆောင်ပြည်သူတွေရဲ့ဘဝကိုတင်ဆက်ပေးပါမယ်ညာဒီသားမှာအကြောင်းပေါင်းမျိုးစုံကြောင်းကြော်သောသတင်းကြီးလာတဲ့ပလဲမျိုးတွေမှာအနီးပါးကကြေးရွာတွေကိုလှဲ့လေလူရဲ့မီးရှို့လူတက်နေတဲ့ပြူစောရီးရွာနှစ်ရွာရှိပါတယ်။ကြောက်ကြောက်လေးအဲ့ဒါအနော်ဆက်ပြေးပါလားလို့ကိုအင်မတီပြူရွာနဲ့ဇီးပြူပုံပြူရွာပါ2022ခုနှစ်ဇန်နဝါရီလကအကြမ်းဖက်စစ်ကောင်စီတပ်တွေအင်အားသုံးဝင်လာပြီးအင်မတီရွာကိုပြူစက်သွင်းခဲ့ကြတာဖြစ်ပါတယ်အကြမ်းဖက်စစ်တပ်ကအင်မတီရွာသားတွေကိုရက်ရွာကာကွယ်ဖို့အကြောင်းပြချက်နဲ့စစ်တင်တန်းတွေအတင်းအဓမ္မတက်ခိုင်းပါတယ်အိမ်အောင်စုပေါင်း900နီးပါးရှိတဲ့အင်မတီစံပြရွာကြီးဟာအကြမ်းဖက်စစ်သားတွေရောက်လာခဲ့ချိန်ကစလို့ကဘာပြက်ခဲ့ရပါပြီဟောဆာတောင်းမပါဘူးလားကောင်းတော့မပြောနဲ့တော့သမီးဝလည်းမပါဘူးအဒီကမေးချလို့အချက်ကွာသွားတော့လာတော့ဘာမှကုန်ပါဦးတော့လေရင်လာမှဆိုတော့ဟောညဆက်နှစ်နာရီတည်းကြီးကိုအဲ့ဒါပြေးလာတာပဲအမေအဖာပြောက်လည်းပဲကိုလိုသူလေးရတာပြေးလာလှလာတယ်ကိုရွာဒီတော့ဒီပြည့်တော့ကြတော့ကိုရွာလက်မခံရင်ဒီရွာလက်မခံရင်ပေါ့လက်မခံရင်တော့ကြတော့တခါတည်းပြီးကောင်းတဲ့လူရှိတယ်လို့သိုးတဲ့လူလည်းရှိခဲ့တာပဲလို့အနော်အသားတွေကနောက်ထက်တဲ့အင်မတီရွာသားတချို့ကြောင့်အင်မတီစံပြရွာကနေအကျမ်းဖက်ဓမြရွာအဖြစ်သမိုင်းဆိုးတွင်ခဲ့ပါပြီ။သူတို့ရိတ်ခါပြတ်ပြီဆိုရင်အကျမ်းဖက်စစ်တပ်နဲ့ပေါင်းပြီးအဒီအပားကရွာတွေကိုလက်နက်အားမူနဲ့ဝင်ရောက်စီးနေပြီးဓမြတိုက်လူသက်မိရှုခဲ့ကြပါတယ်။ဘယ်ကိုအခုရနေကိုနေတင်တာပေါ့ကွာမင်းလည်းအမကိုအင်ကြီးတွေများဖခရတာတွေ200ကျော်လုံးကတော့ငဲ့တယ်အဲ့ဒီရွှေလျက်ပြန်လာအလင်းမရ200အိမ်မှာလောက်ခဲ့ရတယ်လောက်ပြီးတော့ကြာတာရွှေလျက်နေပြန်လာတော့
哎，手里啊，这米的我，哎，我炒菜没菜的，累了的呗呗，看你一天啊的，累了你不要再买的看，当小棉脱皮了的，哎，你那倒没那个呀不？咱们施工时，这破问题呢，这一话呢，没内陆家的，一没提，越多越大的哈，卡困难呢，越干呢，脱皮你家也罢的，脱皮对上个多的哈，的确，虽没有你在西啊，计划的嘛，都要苦劳你参加的喽，的确嘞，多长的嘛，所谓的脱皮。你猜你家嘛嘞？我嘞呢，路么呢，将路亏嘞呢，路嘞呢。要么天也么高呢，路嘞细路么路。不咋了。我做作业呢，家嘛也么高么，水就细的，路就细的，嗯喏。啊啦，水边么比较大呢啦，这米粒的菠萝么路大大呢啦。这边那个农作业，我哎我我喊那个老干啥的家的，我哎搞那个年呀啦不，别提了哎搞里面。我负责的是银行家的你妈家的妈妈都面的银行的你也比较家的哦的，银行跟里的呢你给伢的面的哦的妈妈都面的哦的，啊，地位的我当的的的，俺都比较多的你妈家的，哦的银行的呢你比较家的妈，银行跟里的呢你也在教你哦，你妈家的我当多家的，有多多的在哪到家的呢？比如说你出比亚的路过来路上的路后方说你出比亚的这个是这个便利就不想说你们的事情你别看来对路你那头也没大付出来了后来对路来地点的老地那边他们呢对路啊翘他了假如对路啊哎没没有看眼穿没没路行啊的你们不哇那看中啊没他的路的路应该翘了你老老爱老些，不用粗了，不用粗了啊！再看啦，你不三年又八年了，恁看啦，啊恁看到家了，铁路的啦，地看的表查啦，啊大家到恁边边家们家了，错了，再家了，也是再家，啊家家的错了，家路的米，啊那那啦，表大家，见我阿弟弟的奶奶阿弟弟哭的也没得多的，没比的阿家家的地巴冷的地巴，见阿弟弟，俺厂里来的哭的也没得的，见阿弟弟奶奶。你说在那木那边了，我地里的菜了没了米呢？地里的菜都熟了，这样。我把那的嘞，你说的菜哪里熟了？吃的面我嘞，我有啥家大哥？啊，那的嘞，你有等看。出边路路那边人嘞，因为地越大，所以地越那个用下某地皮，那么看见家伙。那都讲咩？过年过呀，过送礼，真的得吃嘛，多苦见家嘛。我出边那个啥的，别呀嘛，那么看见木。我买白多路拉路，多张妈妈离家拉的呗。开开的呀，那就拿着药工的，那后院来么看见，要么地下抽烟，后院来么看见，地下来么看见的。嗯，咱话了，你都别来看的，过来药皮了，知道？要么地上，要么地上路了，不要看了，不？这手术药个特别贵呀，那你快老死吧嘞！明叔哈，你这呀药里个当路来呀，老的，看啥老家呀没？这手个过老的呀？瓦车也热，小灯也摇，灯也是一样的。你真少问你，开开开开，脾气你家也来脾气。他妈妈把个乌刀的呀，你记得呀？除了毛毛老脏的呀，毛老不容易的。那上那山，那上那山的，那老板老个快了啦嘞。要你脱了的，那你快了是吧？哎呀，那你快了家里脱了去了。苦啊！都当么瓦里的玩不着，当么瓦里的玩不着，太阳干的热，温阳干的热不着，俺都是养不着，偏闲的呀，那不花。如今来嘛，一旦露出的那个的苦，偏的在查理的嘛，米亚贝鲁，查理的米亚西贝鲁偏那呢呀，我的个太阳干的热。好吧嘞，那苦了是想干那个，不老家没说了，慢慢呀了叫，三四沙。估计超半那边，恰恰那台那是嘛，楼盖困难率八的，估计的都六二六七八的。什么病？我跑叫我的车过过没呀？什么病？哎，老的六六七的么咯？六六伢估计家里要把的要勇敢呐，那伢超半几的把的呢？我问过的呢，票没啥呢呀？大哥，好的，那都没得没得，刚刚忙弄多少啦？等那个他们在，哎妈呀，多多多呢呀！苦所以，因为这句话你特别得上拉雅杜王啊，故意拉雅就喜欢了。
အိမ်တော်စု130ကျော်မှာလူတိုင်းမိခင်10ယောက်နဲ့အကျောင်းသူကျောင်းသားကအယောက်80လောက်ရှိပါတယ်သူတို့တွေရဲ့ရှေ့အနာဂတ်ကဘယ်လိုလဲသူတို့ကဘယ်လိုရှေ့ဆက်ဖို့စမ်းသပ်ရှိနေကြလဲခုရောက်လာပြောတယ်လို့ပေါ့ဒါကိုအိမ်လေးတွေနဲ့ကိုကိုအားလေးနဲ့ကိုကိုရွာတာအချင်းချင်းလေးတွေလုံထွက်ပြေးလာတဲ့လူလေးတွေကိုတိုက်တိုက်ဝိုင်းဝိုင်းနဲ့ကိုတခါတည်းပြီးမြေကွက်ကလေးတွေနဲ့အဲ့လိုတိုက်တိုက်ရဲ့ဝိုင်းဝိုင်းကလေးတွေနေနေတာပေါ့အဲ့လိုနေနေတာပေါ့သူသူရောင်ရောင်နော်သူသူရောင်ရောင်လည်းနေမယ်ကြာကြာတာကျမရေးတို့အတို့ပညာရေးတို့အတို့တော့လိုတာပေါ့အဲ့ဒါဒီပဲကိုဟာလေးနဲ့ကိုနေမယ်ဆိုရင်လည်းထွက်ပြေးတိတ်ဆောင်လာကြရတယ်အင်မတီရွာသူမကြီးတွေကတော့ပြောနေကြပါအင်မတီကြီးပြီးရင်နိုင်ငံရေးကြီးပြီးပြီတဲ့အင်မတီကိုနိုင်ရင်ဟောဒီဒေါ်လာကြီးတခုလုံးနိုင်ပြီ။ဒီမတိရဟင်းမြပြရင်ပြပါ။ဟောပြလို့ပဲအင်မတိကြီးပြီးရေကိုကိုနိုင်ငံရေးကြီးပြီးပြီလို့ကိုကိုကိုသိတဲ့ရတော့မှအဲ့ဒါကဘာလဲ။အင်မတိကအောက်တာလေအကုန်အင်မတိကြီးပြီးသွားပြီ။အင်မတိကိုနိုင်သွားပြီ။အဲ့ဒါမတိရဟင်းကြီးပြီးပြီနိုင်ငံကိုကိုသိတဲ့ရတော့တွန့်လိုက်တော့လာပဲ။အင်မတိသားဆိုတိုင်းပြူဓမြဖြစ်နေကြတာတော့မဟုတ်ပါဘူး။ပြည်သူရဲ့အားပြည်သူရဲ့ထောက်ခံမှုနဲ့ပလဲနေကပြည်သူကာကွယ်ရေးတပ်ဖွဲ့တွေတဲမှာအင်မတီသား PDF ရဲပေါ်ရင်ရှေ့တန်းကနေပေါဝင်ထက်ခိုက်နေကြပါလေ။ဘုံပစားကတာမျိုးလာတာလွယ်ကြတာအဲ့ဒါပဲနဲ့ဟိုလူတို့ကအထိုင်ကျနေပြီးသားတွေဆိုတော့ကြတော့ဒီဘက်ကလူတွေအတွက်လည်းပြန်ပြီးတော့ကြည့်ရနေတာပေါ့အဲ့နော်။အော်ဒီဘက်ကလူတွေကလည်းဟိုတိုက်ဖို့ရကြတော့လည်းအခက်အခဲတွေကဖြစ်နေကြတာလေအဲ့နော်။လူတို့ကအထိုင်ကျနေပြီးတဲ့လူတွေဆိုတော့ကြော်ကြားလာတဲ့ပလဲနေကပြည်သူကာကွယ်ရေးတပ်ဖွဲ့တွေကပြူခွေစစ်ခွေရဲခွေစုစုပေါင်းပါမှအင်အား100ကျော်လောက်ပဲရှိတဲ့အင်မတီပြူရွာကိုအပြည့်သက်တိုက်ခိုက်သိမ်းပိုက်ဖို့ပြူဟာကျင်းလို့စစ်ခင်းနေကြပြီဖြစ်ပါကြောင်းတင်ဆက်ပေးတယ်ဒီနွေဦးတော်လိုင်းရေးမှာကျမ်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့နေဦးသူရဲ့ကောင်းတွေညာစွာရှိပါတယ်နေဦးတော်လိုင်းရင်မှာကိုယ့်ရဲ့ရှင်သွေးတူဦးဒါမှမဟုတ်မိဘတူဦးဒါမှမဟုတ်ကိုယ့်ရဲ့အိမ်တော်ဘတ်တူဦးဒါမှမဟုတ်လဲဆွေမျိုးသားချင်းအစရှိတဲ့ပြင်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါသူတို့အားလုံးကလည်းဒီဆုံးရှုံးမှုတွေအတွက်စိတ်ထိခိုက်နာခြင်းခံစားကြရတယ်။နာခြင်းခံစားနေမှာပြီပဲအသက်ပေးခဲ့ကြတဲ့မျိုးသူရဲ့ကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရဲ့အစဉ်ပြေမှုဆောင်းရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲ့ဒီတော့ယင်းဒီပေးဆက်ခဲ့ကြတဲ့သူရဲကောင်းတွေရဲ့ကိုစားအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေကတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းကြီးမှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့မျိုးဦးသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကြံ့ရည်သူမိသားစုတွေအတွက်လည်းတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့နွေဦးတော်လိုင်းရဲ့အောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့နွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားတွေပါဝင်ပေးကြဖို့အတွက်သူတို့ဖိတ်ခေါ်ပါစီရှင်တော်လိုင်းရဲ့အတွက်အသက်ပေးလူခဲ့တဲ့နွေဦးသူရဲကောင်းတွေရည်စူးပြီးတော့သူတို့ရဲ့ကြံရည်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့နွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးချင်တဲ့ဆိုရင်တော့ www.facebook.com/our spring heroes facebook page ကနေတက်ဆက်ဒါရိုက်ဝယ်ယူနိုင်ပါတယ်ရှင်။မြေဥတော်လိုင်းရင်မှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲကောင်းတွေရဲ့အမိပါတဲ့ဘွန်စာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းအောင်တဲ့တနေ့ NUG ကဘွန်ငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်းရဲသူမိသားစုတွေရဲ့လက်ထဲရောက်အောင် PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်းရဲသူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးစက္ကံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့တက်ဆိုင်တဲ့ကိစ္စရတခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။ဒေါ်လာရဲ့ကြီးအပြီးမှာကွဲကွာနေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့
ဘယ်တော့မှပြန်မဆုံနိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအတိအကျပါပဲ။တော်လည်ရေးအတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းစောင့်ရှောက်အောင်ပါ။အားလုံးရဲ့တောင်းပါမှာ။ကြီးတော်ဘုံအောင်ပါ။ရှင်းရပြန်ပြီရှင်းရပြန်ပြီလခွန်းလုံးမှာပဲဗာလေးကတောက်တူอ่ะလန်ကြားနေဒီမှာကွာမြောက်ရီမျိုးတင်းပြီးမှပြန်လန်လေးကနောက်ဆုတ်သွားလို့ဆိုဝိုင်းပလိနေကြတာပေါင်စရာစစ်ကြောင်းကာွယ်ဖို့ဆိုပြီးပြန်ယူကထွက်ရှင်နေရလေဟိုတစ်ခေါက်ကရောအေကရေရက်တက်လာတဲ့စကားသားတွေကိုဓာတ်နဲ့စီးခုတ်ပါလေဆိုလို့မဟုတ်ကြောင်းဗီဒီယိုနဲ့ရှင်းပြပေးပြီ1027မှာတော့လေကြည့်လိုက်လေ MNDAA နဲ့ညီနောင်သုံးဘွဲ့ရစကားသားကိုအမြင့်ပြချေမုန်းမယ်ဆိုတဲ့ကြောင်းထွက်ရှင်းနေရတာပဲငါတို့အခုမှတော်လိုင်းလုံးတဲ့၃လင်းနှစ်ပဲရှိပါသေးရဲ့ဟာစကားသားအကြောင်းဤအိုတွေပိုတိတယ်အခုရောက်လေးတိလားဘာဖြစ်နေလဲဆိုရင်စစ်တပ်ရတာလို့ဖွက်ရှင်ရတာလို့ဖြစ်နေတာငါတို့ဒီလိုလေးတိလားငါတို့တော်လိုင်းတပ်ဖွဲ့တွေအကျွင်းမဲ့မယုံတာတော့စိတ်ပြတ်စရာကောင်းတာမရှိဘူးခွန်းထဲမှာပဲအဲအကြောင်းလေဖွဲ့ရင်းမှာပြန်ကြားရဆိုရှိနေတာပေါ့ဟာတောက်တူရတနေ့တောက်တူဆိုလို့နင်းနေမလို့တောက်တူဖြစ်နေမစီမဆိုင်ကွာမင်းကလေခုကြမှာငါနာမည်ရာဝင်လာမေးနေတယ်ဒီတော်လိုင်းရေးမှာလေဟိုဆက်ဆက်ဒီဆက်ဆက်လုံနေရလို့တောက်တူတဲ့ရပြီလာပြီညီနာဘိုးကြီးဖြစ်လို့တော့ဘိုးကြီးတောက်တူဘိုးတုတ်ကြီးဖြစ်လို့တော့ဘိုးတုတ်ကြီးတောက်တူဟဲ့နေပေါင်းနေကနောက်ကနေလူဖြစ်လာလို့ဒါဝန်ဆိုပေးထားရလားပြောင်းရအောင်မဟုတ်ဘူးမဟုတ်ငါရှင်းပြလိုက်ပြီနေပြောအဲ့လိုမဟုတ်ဘူးဒါဝန်ကအဲ့လိုခံယူထားတာမဟုတ်ဘူးမြမာတွေကနေလူဖြစ်လာတယ်လို့ဟိုခံယူထားကြကွာဖခင်ကနေလူဖန်သင်းနေပေါ့ဟိုဒါဝန်ထောင်ထားကြအဲ့လိုမဟုတ်ဘူးကွာတည့်ရမလားလူတွေကနေရနေပြီးတော့မြင့်လာကွာမြင့်ရနေနေရသွားမှာဥမာထားပါတော့ဟိုမြောက်တေလူဝင်တွေကနေပြီးလူဖြစ်လာဖြစ်တဲ့အတွက်လူတွေကနေရနေမြင့်လာအားကြောင့်ဒီကောင်နေမထားဝင်ဟုတ်တယ်မလားယောဟုတ်တယ်မဲမကြည့်လိုက်ကသုံးချောင်းနေဖြစ်လာခဲ့အားကြောင့်ငါနေမထားဝင်ကွာဥပ္ပါကြီးဘိုးကြီးထားဝင်ရယ်ဥပ္ပါကြီးဘိုးကြီးတောက်တူရယ်ဆောက်ဝမ်းပြောင်းဆောက်ဝမ်းမပြောင်းနော်ဆောက်ဝမ်းမပြောင်းအောင်ရတာမင်းတော်ဝဲလားပြောင်းတော့ဆောလိုက်လားမင်းပြောင်းတော့ဆောဆိုပါရာသူကကောင်းတော့မိုးလည်းမရတော့ကြာနားကောင်းတယ်လေဒီအတိုင်းပဲအဲ့ဒါမင်းကမောင်းလာနဲ့လောက်ပြားလေးချန်နေမြန်ရောက်လာဟိုမကြက်ကမင်းတော်ဝဲလားဟုတ်ပါအစ်ဒီလုပ်နေတိုင်းအောင်ထောင်းနေမှာလည်းကွာလွန့်ပြလာကြမှာမင်းကဒီမှာရောဒီပစ္စည်းကငါတော်လိုင်းရေးဆားလုပ်ခဲ့တယ်ပါလာခဲ့ရဟာကွဆုတ်တာမဆုတ်တာတဲ့တမိုးထားချစ်ပေးရတော့ပေါ့ကွာရှင်မပြေဘူးဆိုပြန်သူ့မပြေရပါဘူးအေးဒါနဲ့မင်းဒီနေ့ရောက်ဝယ်လာကြည့်ဦးပဲနော်ပြန်မေးဖို့ပတ်သက်မရှိဘူးရောမင်းကပြောတောင်းနေလို့လို့အေးကွအဲ့ဒါကိုပြောတာငါတို့တော်လိုင်းမှာပါလာရဲ့လူချင်းချင်းကိုချစ်ရမယ်ကွငါကမင်းတို့လိုတက်ရှိရမယ်မဟုတ်ဘူးဒီတက်မဲ့ပစ္စည်းတွေကတမိုးထားချစ်ပေးနေတာကွစပ်ဖို့လေးပါကွာ
老干爷的朋友，好啦，那干嘛怕这些路嘞？老干爷的朋友，好啦，那怎么呢？那你来嘛嘞，怕这些路嘞？没有三年三的地了嘛，但那边我们签名的，叫哪个做了？叫你叫哪个做了？叫不来叫。啊，你到大公了，叫你。啊，你别叫，别叫我，你别叫我，你别叫我，你别叫我。哎呦，完了，我光你抽，我发烧了啊！哈哈哈，哪位？不用那鸡，别差不了，我骗你啊，别差了，大位。烧一锅，大龙哥，哈哈哈哈哈哈，大位，大位。第三个山，第二个油，这样面的木下家的，打了药药，药药。快点拿来没包扎的，我阿叔老心，我阿奶奶拿菜也没玻璃。来进他家，来进他家，看看那些大木手艺。要给某帅哥吧，来见他家，来见他家。大路多难行啊，比多来没？他怎么发达了？是的嘞，都是表堂也好没。大路难行呀，对起不高呐，乖。如果是高你呢，咱妈的乖。你们高那路的那天没压过，没那那天你们车马压马呢？
多加多加，我的米油被掺掺了，你那的那个牛油掺掺了，多加多加。哎呀，我那电话也挂，没人了。他们也，反正都读册班的，读读，再莫尼亚罗一面工业毕业挂，阿龙个钱个苦里个钱弄了。我说那送来毕业没挂呀？毕业好读一面没？夸张来，来哈两个对个比，一面没夸张太。白牙个用几节白边的布边下来么嘞？一边夸张来女哈，慢嘞疼嘞，写个七言没个笔，我两我的牙个白讲大爷嘞，白讲大爷嘞嘿，毛毛哎。老宋来，一边没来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 。Now so like, ain't never lie. Now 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 so like, ain't never lie.Now song line, India man line, Labi. Doka ye na paya, tim sa nai na tiam ya tamu ko, ngaro ya ao sa piam. မင်္ဂလာပါကျွန်တော်တရုတ်ဆောင်တောင်းပါကျွန်တော်အခုပြောချင်တာလေးကကျမ်းဖက်စစ်ကောင်စီကလူထုအနာကိုမတရားသဖြင့်သိမ်းယူဖို့စ조사ခဲ့ခြင်းကနေစပြီးဒီသူရန်သူတပွဲသဘောထားပြီးမျိုးမျိုးစုံနဲ့ရက်ဆက်ရုံမှနေရတယ်ဒီသူတွေအားလုံးအသိပါဒါတွေကိုမာကြီးကလည်းသိရှိပြီးကျမ်းဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုဒါစီရေးယူနိုင်ဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော်တို့ကမြန်မာနိုင်ငံရဲ့သတင်းအချက်အလက်အမှန်တွေကို social platform မျိုးစုံအနေနဲ့ပေးပို့တင်ပြနေကြတာဖြစ်ပါတယ် Facebook platform သာမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စသဖြင့်ပါတွင်တင်ကြကြအသုံးပြုပြီးလင်းအချက်အလက်တွေမျှဝေနေကြတာကိုတွေ့ရပါတယ် social platform တွေဟာလင်းစီစဉ်မှုမြန်ဆန်တယ်လင်းမာတွေဝါရဖြန့်အလိန်ညာစကားတွေစသဖြင့်လည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာမို့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေကိုသာမျှဝေဖို့လိုအပ်ပါတယ်။ကျမ်းပတ်စစ်ကောင်စီရဲ့ကျူးလွန်မှုတွေတပ်တွေကအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ Official Facebook, Twitter, Website စတဲ့ Platform တွေအားတစ်စက်ချိန်နဲ့တပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်လျက်ရှိပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ Social Media Platform အကြောင်းသိပေးမိတ်ဆက်ပေးကြပါမယ်။official facebook စာမျက်နှာချက်လက်အမှန်တွေကိုနိုင်ငံတကာပုံမှန်သိရှိစေနိုင်မဲ့ official twitter account လူခွေရေးဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ official website ဒီ social platform တွေကနေသတင်းအချက်အလက်တွေအများဆုံးသိရှိနိုင်ဖို့နဲ့သတင်းအချက်အလက်တွေကိုမျှဝေနိုင်ပါတယ် like and follow လေးတွေလှုပ်ဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုတရားစကားပါပြရစေခင်ဗျာThank you.
ါတို့အလှည့်လာပြီကျွေးကြော်တက်တက်မဟုတ်အတိပေးခြင်းဖြစ်သည်ဇက်ရှိန်မြင့်ပြီးဇက်ထွတ်ရောက်ရင်ပြင်းအော်ကက်စထရာပြီးပြီးနှစ်ယောက်စသုံးယောက်စစတီးခတ်တော့အရရှိမျက်နာကဒုရိယာကိုစီနဲ့တပွဲပွဲရောက်ချလာတာပရိသတ်ကိုယ်တိုင်ပါဝင်နိုင်ပါတယ်အော်ကက်စထရာကြီးကိုပြည်သူလူထုကသာအားပေးပါဒါအရေးတကြီးအလုပ်ပါအဝေးရောက်တွေကအစရောက်ရအရက်ကရရနီးနဲ့တောင်းတောင်းဖြဖြကြိုးစို့အားပေးပါຫນွေဥအတွက်လက်ခုတ်တံများကကဘာကြီးကိုညင်းမရအောင်တက်တေထူအာယုံဆိုင်အဆုံးဖြတ်ပေးမှာပါပါဝင်တိခတ်သူတိုင်းကိုမခွဲမခြားတခဲနဲ့အားပေးပါတန်စုံတီးဝိုင်းတစုံလုံးကိုအားပေးပါခြံစည်းရိုးအထုပ်ပိုက်ချောင်းနေသူတွေလည်းအနာဂတ်ပြည်ဝင်ခွင့်လက်မှတ်ဝယ်ပါနိုင်ငံသက်မှာဘာမှလကားမရထိုက်တန်ရာပေးဝင်ပါဒီရက်ထဲပဲနောက်ထပ်အားဖြင့်တွေ့ကြအောင်မှာပါမှန်စွာအောင်စိတ်တက်ပါစေညှက်ပူးညှက်ပိတ်အကွက်တွေတဲကချေကားရလက်ကားရလှုပ်လာရင်အာယုံမလွဲအချိန်မဆွဲစိတ်ဝမ်းမကွဲရမယ်ပြည်သူအလံကရဲရင်ကြီးတလှိုင်းပြီးတလှိုင်းလာမည်မပြီးသေးဘူးငါတို့အလှည့်လာပြီThe children, the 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 children
့အကိုကြီးကျွန်တော်စကားမှာဆက်ဆောင်နေတာအများလာတယ်စိတ်ကိုလုံနေပါစိတ်မပူနေကြရတယ် SDP ပါရှိတယ်အရမ်းမြန်တယ်ငါကူလွှဲလိုက်ပြီလုံလေလုံကြုံလေအမကန်ချက်လက်ရှိတယ်ဖာရစင်ပိုလေးပြီးွားရေးဆရာမကြီးကလေးတွေကျောင်းဆောင်တွေစောက်ဖို့အတွက်ကျွန်တော်ပတ်စံလွှဲလိုက်မယ်နော်ကျမတို့တော်လိုင်းရေးဘတ်တော်သားတွေရဲ့ဘန်လွတ်လပ်ဧကံမျိုးဥပ္ပတမန်တွင်တရေချင်းစီစဉ်ကနေကြိုဆိုပါရစေ။စစ်ကောင်စီရဲ့ဝါဒဖြန့်သတင်းမီဒီယာတွေကနေတဆင့်စစ်ကောင်စီရဲ့သတင်းထုတ်ပြန်ရေးအဖွဲ့ခေါင်းဆောင်ဇော်မင်းထွန်းကသတင်းမှဖြန့်ချီပြီးတော့ပြည်သူတွေကိုချင်းထည့်နေပါတယ်။စစ်ကောင်စီ lobby MD News website မှာမန္တလေးတိုင်းရမဲသိန်းမြို့နယ်အပြေးပင်ရွာမှာရေးပေးဖြစ်စဉ်အတွင်းပြည်သူ၈ဦးသာတိတ်ဆုံးခဲ့တယ်ဆိုပြီးတော့ရေးသားဖြန့်ချီနေရပါ။အဲဒီအကြောင်းအရာကို CCG ရဲ့အခါမှာတော့လွှဲမှားနေပါတယ်။ဘလဘီဂျူရီစိတ်ချရသတင်းဌာနတွေမှာကအပြေးပင်ရွာရေးပေးဖြစ်စဉ်မှာပြည်သူ30ဦးကျော်တေဆုံးပြီးတော့40ဦးကျော်ပျောက်ဆုံးနေရဆိုပြီးတော့လက်တော်စရင်းတွေအရသိရတယ်ဆိုပြီးတော့ဖော်ပြခဲ့တာပါအဲ့ဒါကိုစစ်ကောင်စီကရွေရဲရှိရှိနဲ့ပြည်သူတွေကိုသတင်းမှားတွေထုတ်ပြန်နေတယ်လို့သူ့ရဲ့ lobby channel အတွင်း website တွေကလည်းပြန်လည်ဖြန့်ချီနေတာပါ MB New website ရဲ့ဖော်ပြချက်ကို fair check ရကြည့်မယ်ဆိုရင်တော့ပြည်ပင်စီမံတင်ဆက်ချက်ဖြစ်နေတာကိုတွေ့ရပါတယ်သတင်းနာကျင်နာခွဲခြားသိမြင်ပြည်သူလူထုရဲ့လုံးချင်းထဲခံရင်ပေးမှာကင်းဝေးပျော်ရှင်နိုင်ကြပါလိမ့်ဒီနေ့အတွက် PVTV ရဲ့ထုတ်လွှင့်တင်ဆက်မှုအစီအစဉ်ပြီးဆုံးပြီဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကစတောင်းမေတ္တာပို့သလိုက်ပါတယ်ရှင်။ PVTV ရဲ့တော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကို PVTV ရဲ့ YouTube Channel, Facebook Page နဲ့ Website တို့ကနေနေ့စဉ်ထုတ်လွှင့်တင်ဆက်လျက်ရှိသလို Maxima နဲ့ TVB တို့ရဲ့ Satellite Channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ်။PVTV ရဲ့ YouTube channel ဖြစ်တဲ့ youtube.com/c/pvtv မြန်မာကိုပြည်သူတွေကြည့်ရှုရတဲ့ရရှိရငွေတွေနဲ့တော်လန်ရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုထောက်ပံ့တစုံတရာပြုလုပ်ပေးနိုင်ဖို့ရည်ရွယ်ပြီးတော့ဒုຫນွေဦးသူရဲကောင်းအတွက်ຫນွေရိုက်စာချုပ်ကိုတစ်လလင်း3ဦးစာဝယ်ယူပေးလျက်ရှိနေပါတယ်တို့တွေသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုဖေးမကူညီစောင့်ရှောက်ဖို့ငါတို့မှာတာဝန်ရှိတယ်လို့ခံယူချက်နဲ့တူတဲ့လူရှင်တွေအနေနဲ့လဲ facebook.com/ourspringshero facebook page ကနေတက်ဆက်သက်ဝယ်ယူနိုင်ကြအောင်ပတင်းစကားပတ်အပ်လိုက်ပါရရှင်